အမြဲတမ်းမြတ်နေတဲ့ပုဂ္ဂလိကဘဏ်တွေမှာဒေါ်လာအပ်တဲ့အခါရာဂိုင်းနှုန်းနဲ့ဖြတ်တောက်တာဟာမညာမတာလို့ရကြနေပြီ။နိုင်ငံပိုင်ဘဏ်၃ခုမှာဒေါ်လာအပ်တဲ့အခါဖြတ်တောက်မယူဖို့အဆိုပြုထားတယ်လို့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြောင်းစုဝန်ကြီးဦးစိုးဝင်းကပြောပါရယ်။ UMSCCI မှာပြုလုပ်တဲ့23ချိန်မြောက်ပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌဒုတိယသမ္မတဦးမြင့်စွေနဲ့မြန်မာစီးပွားရေးလုပ်ငန်းရှင်တွေပုံမှန်တွေ့ဆုံပွဲမှာလက်ရှိမြန်မာနိုင်ငံရဲ့ငွေကြေးအခြေအနေတွေ၊ဘဏ်တွေရဲ့အခြေအနေတွေနဲ့ဆက်စပ်ပြီးပြောင်းစုဝန်ကြီးဦးစိုးဝင်းကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဘဏ်တွေကအခုဆိုလို့ရှိရင်မရှုံးတဲ့ဘဏ်မရှိသေးပါဘူး။ရှုံးအမြဲတမ်းမြတ်နေတဲ့ဘဏ်ကြီးပါ။ဒါပေမဲ့သူတို့ဘဏ်တွေကိုကျွန်တော်တို့သွားတဲ့အခါမှာကြားလို့ရှိရင်နိုင်ငံရငွေဒေါ်လာကိုသွားတွင်းတဲ့အခါမှာကြာရင်သူတို့က 0.03% ရှာတယ်။ဒီကိုကလည်းငွေသွင်းရသေးတယ်၊ကိုကလည်းပတ်စံပေးရသေးတယ်ဆိုတော့ဒီဟာကတိတ်ပြီးတော့ဒီကိုရအပ်တဲ့လူတွေပေါ်မှာမညာမတာလို့အကြတယ်လို့ပြောရပါတယ်။ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ကိုင်ွယ်လို့ကိုင်ပေးရတဲ့ကျွန်တော်တို့ဟန်ဂျီတုံးခုရှိပါတယ်။ Foreign Trade Bank ရဲ့ကျွန်တော် MEB ရဲ့ MICB ရဲ့သူတို့ဇီယာနေပြီးတော့သူတို့စီမှာလာအပ်တဲ့ဒေါ်လာတွေပေါ်မှာ fees ဝယူဖို့ဆိုပြီးတော့ကျွန်တော်တို့အဆိုပြုထားပါတယ်။ကျွန်တော်ဒီရန်တာကြောင့်မို့ဒီလိုဆိုပြလို့ရှိရင်ကျွန်တော်တို့ဒီ customer banker relation အလုံးကောင်းလာမယ်လို့ကျွန်တော်ပြောပါတယ်။ဒါအပြင်နိုင်ငံပိုင်ဘဏ်တွေအနေနဲ့ပုံစံကြေးတွေ၊စာရွက်စာတမ်းကြေးတွေမယူဖို့နဲ့လိုအပ်တဲ့ tariff တွေကိုသာတရားဝင်ယူဖို့စီစဉ်ထားတယ်လို့လည်းဝန်ကြီးဦးစိုးဝင်းကပြောပါရယ်။လက်ရှိပြည်ရင်းပုဂ္ဂလိကဘဏ်တွေကိုဒီအတိုင်းအကာအကွယ်ပေးပြီးလွတ်ထားမလား၊နိုင်ငံတကာဘဏ်တွေနဲ့ပြိုင်ခိုင်းမလားဆိုတာစဉ်းစားနေပြီးလက်ရှိပြည်ရင်းပုဂ္ဂလိကဘဏ်တွေကိုနိုင်ငံတကာဘဏ်တွေနဲ့ပြိုင်ခိုင်းစေလိုသလိုအမခံလုပ်ငန်းတွေနဲ့ပတ်သက်ပြီးလည်းထိုနည်းတူစီစဉ်လှုပ်ဆောင်နေရလို့ဆက်လက်ပြောကြားပါရယ်။